Jacob ga phaya ne patat pi lo sait ga chi de tu taw long ne tu phit de tu ma a yi chin pu shi ni lo la e do the mho ba tu ye sait ga that ta phaya ne patat pi lo a mye ra a le ne tha mho ga ba phit sei le so phaya ye shi ma a mat ya sei da phit de amen ai sait ga chi de a ya ga tu anagat lan ko phwin sei da phit de amen ting ye sait ga chi mu a ti anagat lan ko phwin le me amen kaung chi lu chin ne twet le tu a phi shi ma chi a shat kwe nai ne ta ke lo tu a phi ga chain line twa bi tu bwa tha mae li kaung chi lu chin ne twet le ai a ya re ko ma me twa de no a me pyo de a ya ko be tu a the ma khan yu de saka a pye wa na thong ne so chuma min twi ya da phit de a kha ma tin yin အဖေရှိမှာတော့တကုတ်ကုတ်ဖြစ်နိုင်ဒါပေမဲ့အဲ့ဒီအရာတွေအားလုံးကိုထားခဲ့ပြီးတော့မလုပ်လဲဆိုကောင်းကြီးတောင်းခနာဖြစ်တယ်အာမင်ကောင်းကြီးနဲ့ပတ်သက်လူချင်းနဲ့စိတ်ကျမတို့အသက်တာထဲမှာရှိဖို့ရန်တော်လိုအပ်တာဖြစ်တယ်ကျွန်ုပ်တော်လာလောက်ကင်တော်အဖြစ်နဲ့နော်ဘာလဲသူကိုယ်တိုင်ကအလုတ်တေချာလောက်ချင်တာဖြစ်ပါဖြစ်လဲဆိုဖခင်ကတိုးပွားခြင်းကောင်းကြီးမင်္ဂလာပေးတယ်အာမင်ကျမတို့တခါတလေကြိုက်ကိုလုံးတဲ့အရာတွေနားလာမကောင်းဘူးနားလာမကောင်းဘယ်တော့မှတူပွားမှာမဟုတ်ဘယ်တော့မှအောင်မရအဲ့လိုမျိုးပြောနေမှာတော့ကိုဆိုင်ဘယ်တော့တူပွားမှာလဲဟုတ်တယ်မလားကိုပိုင်ကြားကောလဲတူကိုပိုင်မဟုတ်သေးပေမဲ့မလုပ်လဲအကောင်းဆုံးသူလုပ်တယ်အကောင်းဆုံးသူစူးစမ်းတယ်ဒါကြောင့်မလို့ဖခင်ကလည်းကောင်းချီးပေးတယ်ကောင်းချီးခံစားရတယ်ဆိုတော့ကိုအတွက်ပဲမဟုတ်ဘူးသူတပားစီမှာစီစဉ်ဖို့သူတပားစီလဲတူပွားဖို့သူတပားလဲအောင်မြင်ဖို့ရတော့ဖြစ်တယ်ဖယားအဖက်မှာစိတ်အားကြီးတဲ့သူဒီလိုတွေနဲ့ပတ်သက်ပြီးတော့စိတ်အားကြီးတဲ့သူဘယ်သူတယောက်ပဲရှိလဲဆိုဖြစ်နှတ်တယောက်ပဲရှိတယ်ကျင်တော့ဖြစ်နှတ်တယောက်ပဲဖယားအတွက်စိတ်အားကြီးတာတော့မလို့ဣတိလလူမျိုးတွေဖယားရဲ့အမျက်ထွက်ခြင်းကနေမျက်နာကိုလွဲစေနိုင်တင်းရဲ့စိတ်အားကြီးမှုတွေကကျမတို့ရဲ့လူမျိုးတွေများစွာဖယားရဲ့အမျက်ထွက်ခြင်းကနေကယ်တင်နိုင်တယ်မျက်နာလွဲစေနိုင်တယ်ကျမတို့တည်ဖို့ရန်အတွက်လိုအပ်တာဖြစ်တယ်အာမင်ပြီးတော့နောက်တစ်ခုကပါလဲဆိုရင်ဖယားတခင်ချမ်းသာဖယားတို့စိတ်ကားကြည့်တဲ့အခါမှာဒီအရာကိုเนาะအဲ့ချိန်မှာလူက2000ကျော်တည်နေပြီဒါပေမဲ့အဲ့ချိန်မှာဖြစ်နာဟကမတရပြီးတော့ဖယားဘက်မှာစိတ်ကားကြည့်တဲ့အခါဖယားတခင်အရန်စိတ်ချင်းနဲ့သွားတယ်အမျက်ဒီအားလုံးကိုလွဲပြီးတော့မလုပ်လဲဆိုအဲ့ဖြစ်နာဟကိုပရင်ငင်ပေးတယ်ချမ်းသာခြင်းပရင်ငင်ကိုပေးတယ်တနည်းအပြည့်ပဲငြိမ်တခြင်းငါသူနဲ့ပတ်သက်ပြီးလူတွေကသူနဲ့ပတ်သက်ပြီးဘယ်သူကမှရန်ရှာလို့မရငိမ့်တခြင်းဆိုတဲ့အရာကိုသူအသက်တာအထဲမှာအကွယ်အကာအနေနဲ့ဖခင်ကသူ့ပေးတာဖြစ်တယ်။အာမင်။ဟာလေလုယာ။သင်ဖခင်ဘက်မှာစိတ်အားကြီးတဲ့အခါမှာလေဘေးရန်ကမှနှုတ်ဆက်လို့မရ။သင်စီကနေပတ်စံတစ်ချက်မှတော့မယူလို့မရ။ဟာလေလုယာ။ယေရှုခရစ်တော်ကခမည်းတော်ရဲ့အလိုတော်ပြည့်စုံစေဖို့ဒါသူ့ရဲ့ပြင်ပြတဲ့ဆန္ဒဖြစ်တယ်။သူ့ရဲ့စိတ်အားကြီးတဲ့အရာဖြစ်တယ်။ကျွန်တော်တို့အသက်တာထဲမှာဩကိုယ်အလိုပြည့်စုံဖို့ငါအလုရဖို့ငါအလုအစဉ်ပြေဖို့ငါအလုအစဉ်ပြေမှပဲအာနော်ဖခင်ရဲ့အနိုင်ငံတော်အတွက်ပါဝင်မယ်ငါအလုဒီအရာတွေကိုအစဉ်ပြေမှပဲဟိုဖခင်ကြောင့်သွားမယ်ကိုယ်အလိုပြည့်စုံဖို့တဲ့လူတွေကတော်တော်များများရှာကြတယ်။ဖခင်တကယ်ကျွန်တော်တို့ကိုအလိုမျိုးဖြစ်စေချင်မို့သူအလိုကိုအရင်ရှာစေချင်တယ်။နိုင်ငံတော်နဲ့ဖြောင့်မတ်ခြင်းကိုရှေ့ဥစွာရှာကြလို့နောက်မှထွေရာများကိုထပ်ယူပေးတော်မူလတဲ့ကျမတို့ကပါလေအလိုတော်ကိုအရင်နိုင်ငံတော်နဲ့ဖြောင့်မတ်ခြင်းကိုအရင်ရှာတဲ့သူအဲ့ဒီအရာအတွက်အရင်ဆုံးပြင်ပြတဲ့သူတွေဖြစ်ဖို့ရန်တော်လိုအပ်တာဖြစ်တယ်။အာမင်။ကိုပိုင်အင်ရှိမဝေနိုင်မဖျားချောင်းအတွက်အလိုငွေပါဝင်မယ်ဆိုနောက်ကျသွားလိမ့်မယ်။ယေရှုခရစ်တော်ကသူ့ရဲ့စိတ်ပြင်ပြတဲ့အရာကတော့လူအားလုံးတို့ဖယား sorry ခမင်းတော်ရဲ့အလိုပြည့်စုံဖို့ယုံမကခမင်းတော်ရဲ့ဘုန်းတင်ရှားဖို့ရတော့ဂုံပြုတ်ခြင်းနဲ့ဆန္ဒရှိတဲ့အတွက်အဲ့ဒီအရာကသူ့ရဲ့ပြင်ပြရတာဖြစ်တဲ့အတွက်ဘာဖြစ်လဲဆိုလောကမှာဘာမှတော့ပြောမယ်ဆိုလောကမှာဘာမှမရှိတဲ့နေရာမှာသူစင်ကြွလာရဲတယ်ဘာကြောင့်လဲခမင်းတော်ဂုံပြုတ်ခြင်းတော်ကြောင့်ဖြစ်တယ်ဒါသူ့ရဲ့ပြင်ပြတဲ့ဆန္ဒဖြစ်တယ်။သူ့ရဲ့တောက်လောင်တဲ့အရာဖြစ်တယ်။ဒါသူ့ရဲ့စိတ်ကားကြီးတဲ့အရာဖြစ်တယ်။အာမင်။ဖယားခေါ်ခြင်းနဲ့ပတ်သက်ပြီးတော့ပန်းနဲ့အရောက်သူသွားတယ်။အဲ့ဒီအရာအတွက်သူစိတ်ကားကြီးတယ်။ငါဖယားခေါ်ခြင်းနဲ့ပတ်သက်ပြီးတော့ပြီးအောင်ငါအပြည့်အထိငါလှုပ်ဆောင်မယ်ဆိုတော့သူ့ရဲ့စိတ်ကားကြီးမှုဖြစ်တယ်။ကျမတို့လည်းဖယားတခင်ကနေရာအတီးတီကန္နာအတီးတီမှာကျမတို့ခေါ်ကြတယ်။
ဖယားတကယ်ခေါ်ခြင်းနဲ့ပတ်သက်ပြီးတော့ဘောလို့လူမျိုးကျမတို့ကပြောနိုင်ပြီလားကျမတို့ကဘောလို့လူမျိုးစိတ်အားကြီးနိုင်လားတချို့တွေကအဲဝင်ကလေးခေါ်ရနေရမှာဖယားကခေါ်လိုက်မယ်တချို့တွေကနော်တရားခေါ်ရနေရမှာခေါ်လိုက်မယ်တချို့တွေကနော်ကာနာတိတိမှာခေါ်လိုက်မယ်ကောင်းကင်နိုင်ငံမှာဆိုဖယားတကယ်ပေးတဲ့အခါမှာငါရဲ့ခေါ်ခြင်းနဲ့ပတ်သက်ပြီးတော့ဒီစုကူငါအသင်ကိုပေးတယ် တင်အောင်မြင်စွာပြီးဆုံးခဲ့တယ်အောင်မြင်စွာလှုပ်ဆောင်နိုင်ခဲ့တယ်အဲ့ဒီအတွက်ကျမတို့စိတ်ပြင်းပြရဲ့လားအဲ့ဒီအရာကိုကျမတို့ကြိုးစားရဲ့လားအဲ့ဒီအရာအတွက်ကျမတို့အဲ့ဒီအရာအတွက်ကြိုးစားလာဆိုကျမတို့ကိုယ်ကိုယ်ပြန်စဉ်းစားစစ်ဖို့ရန်တော်လိုအပ်တာဖြစ်တယ်